ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်းအဲကြောင့်မလို့ကျွန်တော်ပြောချင်တာစီးရီးသတင်းကိုကျွန်တော်အပြစ်ကရစဲထားတယ်အချို့နေရာတွေကဒါပေမဲ့သူတို့တိုင်းကိုတိုက်တယ်ဗျာခင်ဗျားတို့အဲ့ဒီဒီချိန်မှာအောင်မြင်မှုရတယ်ဆိုတဲ့ဥစ္စာတွေကိုဖြစ်နေတဲ့ဥစ္စာတွေကိုစွပြောလို့မရဘူးအဲ့ဒါမို့ခင်ဗျားတို့ကစီးရီးသတင်းအရင်သိချင်တာအပြစ်ကရစဲထားတဲ့အပေါ်မှာစီးရီးသတင်းသွားပြောလို့ဘယ်လိုလုပ်ရမှာတော့နော်အခုကျွန်တော်ပြောပြပြီခင်ဗျားတို့က live အဆောက်အအုံမှမမိတာစီးရီးသတင်းဒီမှာလို့ကျွန်တော်ပြောတယ်လို့နော်ကိုကန့်နေရလို့အပြစ်ရထားတယ်လို့နော်အပြစ်ရထားပြီးတော့မှသူတို့ရဲ့ကိုကန့်ကအခုမြန်မာတက်မတော်ဘောဗျာပြန်တိုက်လာသည်ဖြစ်စီမတန်နိုင်သည်ဖြစ်စီသူတို့ကခံစစ်နဲ့မြေပြင်တိုက်စစ်ကိုဟန်ချက်ညီညီလုပ်နေတယ်လို့ဒီကျွန်တော်ဒါပဲပြောလို့ရတော့မှာဒါမှနိုင်ငံတော်အကြီးအကဲကတက်မလို့လည်းကိုဘောလေးဖြေးစီရမလို့တချို့အရေးအချက်လိုက်ပါဒါကျွန်တော်ပြောတာအဲနောက်တော့ပြီးတော့ကြတော့နေပြည်တော်ပြောစရာမလိုမပြောနဲ့ထားလိုက်ရပြည်တော်ကသတင်းကိုနေပြည်တော်ကသတင်းကိုမလုံးမယ်မလုံးမယ်ဆိုတော့ဖေးသည်နဲ့နှိုက်ခိုင်းနေတယ်အဲအကြောင်းမလို့နေပြည်တော်ကတက်မတော်ရဲ့သတင်းနေအားလုံးကိုနော်အာမပေါ်စပါနဲ့ကျွန်တော်ကဒါပဲကူညီနိုင်မှာမပေါ်စနဲ့ဖေးသည်နဲ့ဒီကောင်တွေစောင့်ကြည့်နေတယ်ဒီကောင်တွေကပတ်စံရှိတဲ့ကောင်တွေကိုကန့်နေအဲ့ကောင်တွေကတရုတ်ငွေတွေနဲ့တရုတ်ငွေ100ဆိုတရုတ်ငွေဗမာငွေ2,000ခွဲဆိုတရုတ်ငွေ100နော်ကွာလေကိုငွေစင်းနဲ့နော်အဲ့ဒီမှာကျွန်တော်ပြောပြီးပြီနောက်တော့မိုးကုတ်ကိုတတိထားလူဝင်အားစုနေတယ်လူဝင်အားပေါ်တာဆွဲဖို့ PDF ကိုနော်ပလောင်ဒီ DNA နေနဲ့ဒီ KIA နဲ့ကဗမာ PDF ကိုမိုးကုတ်မှာပေါ်တာဆွဲခိုင်းမလို့ဗမာတွေကစောက်ချက်မကောင်းဘာ PDF တွေဘာဖြစ်ရညာဖြစ်ရနဲ့ပြောရမှာဒါပေမဲ့ PDF ဆိုပေမဲ့လည်းဗမာပဲသူတို့ကဒီလိုအကြမ်းဖက်တောင်းချမ်းသူကအဲ့လောက်ရုံမာနေတာနော်အခုတန်ပေါ်မှာလာတိုက်တာက PDF ဝစ်စုံနေတယ်လို့ကျွန်တော်ပြောပြီးပြီအင်အား600 900ရှိတယ်လို့နော်မနေ့ကလည်းကျွန်တော်အဲ့ဒါဒီနေ့လည်းတနေ့ကုန်ပြစ်တာပြစ်မှာမသေးပဲနေမလားခင်ဗျလိန်ရင်နဲ့မနဲ့တည်းရနေတွေ့နေတာကျွန်တော်ခေါင်းပေါ်မှာဖြတ်ပြန်နေတာလို့ကျွန်တော်သိနေတာ哦နော်အဲ့တော့ဟို30ရာနာရေးကားပါကား30ရာလူတွေရှိရင်အမှနီးစိုက်မေးကြည့်နာရေးကားရဲ့အောင်မှတည်နေရတယ်အခုမိုးမိတ်မြို့သွားကြည့်လိုက်တုတ်တန်တစားလိုမျိုးပဲဟိုမှာကျဲထားတာတွေတလောက်တင်နေတာနော်ကိုကလေးလေဒီနေ့မှကိုမောင်စုတက်လာလို့ကျွန်တော်ပြောပြီးပြီဟိုတလောတွေကမြဝီလိုပါအဲ့ဘက်မှာနော်ကိုဘက်ကပေါ့လို့ဖြစ်နော်ဒါပေမဲ့ကိုကလေးမှလည်းရတယ်မရတာမဟုတ်ဘူးနော်မနေ့ကကျွန်တော်တို့ဟိုမှာ21ရက်နေ့ပေါ့နော်မနေ့ကဆိုရင်ဟိုမှာဟိုဘုံမှာနော်စံဘူးရွာကျွန်တော်မနေ့ကလိုက်มาလဲကျွန်တော်ပြောပြီးပြီရတယ်အဲ့ဒါတက်မတော်ကအရာရှိက2ရက်3ရက်လောက်တက်မတော်က3ဝင်ပဲရှိသေးတယ်နော်ဟိုသမင်းတော်လူလူတူတူမစားရဘူးအဲ့တရင်ကိုရရှိဖို့အတွက်ကိုနော်သမင်းကိုကြုံတယ်လို့ဖြစ်တယ်လို့စားပြီးတော့မှရတာတရင်ပေါင်မှန်တည်သွားတော့ဒီ PNNO တွေကနော်အမှန်တိုင်းပြောရင်တော့ကျွန်တော်ပြောသလိုကြားပြည်နယ်ပြန်ဖြစ်လိမ့်မယ်ကျွန်တော်ခင်ဗျားတို့ပြောပြီးသားဒါပေမဲ့အဲ့မှာအဲ့ကာငါးစီးလုံးကလက်နက်မိရလက်နက်ပေါင်မြောင်များစွာဖြစ်နေတော့မီရှင်ပေါ်ဖို့အတူလှုပ်ဖို့အတွက်ကိုနည်းနည်းအတုံးဆိုင်ဖြစ်သွားတယ်ဒါပေမဲ့လှုပ်လိုက်မယ်အဲ့မှာနေမျိုးစင်အဲ့ကိုရောက်နေတာနော်မော်ဝီတို့နဲ့နော်လှုပ်လိုက်မယ်အဲ့ဒီစခန်းငယ်တွေတတိထားပါကျွန်တော်စောနာပြောသူ15ရောက်အယောက်20အယောက်30စခန်းတွေတတိထားအဲ့ဒီစခန်းတွေကိုဟိုတက်သိမ်းပြီးတော့မှတတ်တိုက်ပြီးတော့မှနိုင်ငံရေးအမျက်ထုတ်မယ်နော်စီးတုံမြတ်တုံမယ်နိုင်ငံရေးမြတ်တုံမယ်ဗျာစီးပွားရေးအမြတ်ထုတ်လိုက်မယ်နော်ဒါပေမဲ့အိုက်ဘက်တွေလည်းတက်နေတာပဲပဇင်းကတော့နော်ဟိုကတော့လင်းနသားကတော့တွားနေတာပဲနော်အခုညနေနေခင်းမှဆိုအေးစေးစေးပဲညလောက်ကြာရင်တော့ဖြစ်တယ်12နာရီကျော်အတန်ပြန်ငြိမ်သွားတယ်ဘာသဘောကြောင့်ငြိမ်လဲတော့ကျွန်တော်လည်းမသိဘူးလေရင်နဲ့ပြစ်မှာမို့လို့လားဘာလားတော့မသိဘူးဒီလိုကြိုကြားကြိုကြားပဲလာလှုပ်လိုက်နေတာအခုကြရားဘက်ကနော်အဲ့ဒါပဲအဲ့လောက်ပဲတည်ရည်လေဗျာရှမ်းမြောက်ကပြောလို့မရဘူးလို့ကျွန်တော်ပြောပြီးရှမ်းမြောက်ကအတတ်တော်မလို့ပြောတခါလေကြာရင်ကျွန်တော်လည်းခေါင်းကိုက်ခင်ဗျားတို့အခုကကြခိုင်နဲ့အဲ့ဒီကရင်ဘက်ကလည်းအဲ့လောက်ဒီမဟုတ်ကျွန်တော်ဒီမန္တလေးဘက်ကဒီတက်လာမဲ့တစ်ဖွဲ့တွေပြောကချင်ဘက်ကိုကြရဘက်လည်းအဲ့လောက်ဒီအခုကသိပ်မကြမ်းတော့အဲ့တော့ဖိမိစော့ပြီးမှကျွန်တော်ပြောချင်တာဒီကိုတင်းပေါ့နော်ဒါကိုဘုန်းရဒါကျွန်တော်ဆိုရင်တော့ဘယ်လိုလုပ်ဆိုတနင်္လာဘက်ကိုအခုရှမ်းပြည်နယ်ဘက်နဲ့ညင်နေတာကိုကဟိုပေါ့လက်ဥကိုရအောင်တဲ့သူတို့ဘက်ကပြန်ဖောက်လာမယ်ဆိုကိုဘက်ကလက်ဥမှုရောက်တဲ့ကိုကတိကျပြင်ဆင်ထားရမယ်ပြီးတော့ဒီစစ်နေတဲ့နေရာဘက်ကိုကိုကနည်းနည်းလေးထိမ့်မယ်ပြီးတော့ဒီကောင်တွေလာနိုင်မဲ့
ลานนี่สิอกุโลไปสุท้าแม้เนาะอกุดาดาดาจรเราเนี่ยติตรุลานแม้ลานนี่มันเนี่ยอกุโลไปสุแม้เดี๋ยวเราอกุดีจะไคบีบะพี่ๆกะฉิกะฉิมีเนี่ยบะพี่สึกกูเลุ่ดออกมาเลยสุยิงไอ้เนี่ยกูอ่ะตีๆชะๆลีเนี่ยปะไปเนี่ยไต่หน่ายพี่สุยไอ้นี่จะไคบะพี่ดิกะฉิมะพี่ตะคู่ปะแม้เนี่ยไต่ปีวาพี่สุยิงเนาะตะคู่จรเราไต่ไม่จ่อတော့จ้าวเสียไม่รู้တော့ไอ้เฉยมาบาแล้วสุยสิตายังไม่ใช่หูล่ะ ရတယ်ဘာဖြစ်ကျွန်တော်တို့ပြည်သူနဲ့ပြည်သူစစ်တွေနဲ့ဖွဲ့စည်းပြီးလိုက်တမတော်ဦးဆောင်ပါဗျာကိုကုန်းပြောသလိုမျိုးတိတယ်မဟုတ်လားအဲ့ညာဦးဆောင်ထားပြီးတေချာပြန်ပြီးလက်နက်ကိုင်းနေမတိုးပေါအောင်တဲ့ပြန်ပြီးတော့ကိုနေရာပြန်ယူထားပေါ့အဲတတိယပြည်တင်တာသူတို့ချလို့ရတယ်ဟိုသူတို့မှလည်းအဲ့လောက်ရှိတာမဟုတ်ပါဘူးဒီကောင်တွေကအင်အားမရှိဘူးဆိုပေမဲ့လည်းသူတို့စကားတကူတင်သူတို့ပေါင်းလို
ကျွန်တော်တို့ကတော့အကျညာပြီးတာဗျာဒီအကျညာကောင်းမဲ့ဆိုရင်ယူဖို့မကောင်းဘူးဆိုလည်းမယူနဲ့ပေါ့ဗျာဒါပေမဲ့တခုတော့ပြောချင်တာကျွန်တော်တို့ကတော့ဒီအကျမ်းပတ်တဲ့ကိုနေနေမှုအတွက်ဆိုကျွန်တော်တို့ကပါဝင်ပတ်သက်ကျွန်တော်တို့ကိုယ်နဲ့ပါဝင်မယ်ဆိုတာတော့မမေ့စီခြင်းဘူးအဲ့တော့ကျွန်တော်တို့ပဲမဟုတ်ဘူးပြည်တွင်းမှာအများကြီးရှိပါတယ်အမျိုးသားတွေဓမ္မတွေเนาะအဲ့တော့ဟိုတင်းပေါ
ဒီကျွန်တော်တို့ဘက်မှာကိုယ်ကစစ်မြင့်တဲ့ကိစ္စကျွန်တော်တို့ကခဏလေးရထားလိုက်ပါဘာတူးမှမပြောနဲ့ဒါဆိုဟိုမှာညင်ကြီးတော့ကျွန်တော်တို့တရားတွေကကျွန်တော်တို့လက်တီးတဲ့ကိုဖုံးလက်တီးတဲ့နောက်ဘာဖြစ်လာမလဲဆိုကျွန်တော်တို့သိမိသားပါဖြစ်ကိုဖြစ်ရလိမ့်မယ်ကျွန်တော်တို့မဖြစ်လာကျွန်တော်ဖြစ်အောင်လုပ်အောင်ပါဒါကျွန်တော်တကယ်ပြောတာနော်အဲ့ဒီနေရာဒီမှာလိုရာလှုပ်လို့တော့ကျောလို့တော
ကျွန်တော်နားလဲပါတယ်ဒါပေမဲ့နားလဲပါတယ်ဒါပေမဲ့အတိကပါလဲဆိုကျွန်တော်မှရှိနေတဲ့ဒီဟိုလာဒီပဇင်းတွေပါတွေကိုတေချာသုံးမှုအတွက်တော့ရခိုင်ပြည်မှာဆိုရင်ဒီကျွန်တော်တင်းမောင်းနဲ့ပြည်လို့ရတယ်ရင်ကုန်တင်းမြို့တင်းမောင်းနဲ့လထုလို့ရတယ်အတိကြတာနေရာပြောမယ်ဆိုရင်ခင်ဗျအဲ့ဒီကောင်တွေဒါနေရာတာအတိကြကြိုးကြီးခင်ဗျဟောကတလုံးထုလိုက်ခင်ဗျသုံးလေးလုံးတော့ထုလိုက်ခင်ဗျအဲ့
ตาบกูตูผุกกวยบ่อนี้မျိုးตนจู้ซ่านี่ดิอะนี่ตะแจ่บ่ตากูตะลาบดูอุเซนลาบ่ติเปาะบ่าวโหกูก้องค่ะกูก้องค่ะมิงลาบ่ากูก้องค่ะอีตาบ่าเปียมิงลาบ่าเปียไล่จ่าตัวโลพะน่ะอืออ๋ออูตะไคจ่าบ่เนาะซีเจ้านี่อ่ะบิ๊กไข่ยะเซ่ท่าเลยสรุปจ้ะเนาะอูติชู่บิ๊กไข่เมียเซ่ได้เบกูเว้เนเน่ลောက်ตีโล ดีเอาลงไปจรเราเปล่าๆลากล้องมาแล้วโหหลูမျိုးซีอย่าบิ๊กไข่ยะเซ่ได้ในญาติมาตัดมรัวตุบะตุลงมาဆိုတဲ့ခါကျတော့ပြောမပြတာပဲကောင်းတော့လေဟိုဒီဘက်ကလူတွေကကျတော့ကျွန်တော်တို့ကျွန်တော်တို့ကျတော့ဒီไลน์ပေါ်မှာပြောနေတဲ့လူတွေကျတော့ပြောလိုက်ပြီဆိုလို့ရှင်မကောင်းမှုလीเนาะဒီစီရေးเนี่ยပတ်သက်လို့ပြောရမှာဆိုရင်မကောင်းမကောင်းတဲ့ခါကျတော့တက်မရွာသူ့အတူလုံနေတယ်ဒီနေရာကြီးတော့ဟို เปลี่ยนพี่แล้วย่าหลงมาตรุอ่ะตรุหลงนี่ล่ะเบลอหลงนี่แล้วสออะคู่คู่ก้าละนี่ป่องนี่แหละมุล่ะก้านี่ตั้วลุย่านี่แหละมุล่ะดีก้าละนี่สิ้นซ้าจิไลก้านี่ตั้วลุย่านี่แหละมุล่ะลูกนี่ตั้วลุย่าแหละขี้เตยตั้วลุย่านี่แหละไอ้หลุสุรุษิไอ้อะนี่แล้วไปสิ้นซ้าจิไลบ่เจนน่ะတော့ပြောမှာမျိုးတော့ ตีจินน่ะแล้วตีจินน่ะแล้วကျွန်တော်လဲကိုချင်းစားတယ်ကျွန်တော်ပြောတဲ့အတူတိတ်ပဲတွေကိုကျွန်တော်ဒီရပိုင်းမှာမနေရအောင်ဒီနေ့ရောရှင်ရန်ရောက်တဲ့တက်မလို့သားတွေကိုကျွန်တော်အားပေးနေတယ်စစ်တကြီးနေဖွင့်ပြနေတယ်ဆိုတာအဲအလကားမဟုတ်ဘူးအဲ့လောက်ဆိုကျွန်တော်ပြောလာအဲ့လောက်လေးကိုသဘောပေါက်လိုက်တော့เนาะအဲ့မို့ရှင်ရန်ရောက်နေတက်မလို့သားတွေကိုကြစ်လစ်ပါခိုင်းပါပါတန်ပါအောင်နေပါအားရှိအောင်နေပါ ไตปวยขึ้นมาไอ้อกางซ้องจินสายหน่อยหมดอึดกูโจ้ซ้าบาลูกดีหลอกไปเปล่าเลยอกโยโลยาเลยเนาะไอ้เจ้าไอ้เหล่าโหมมาเค้าเจ้ามาสิ้นซ้าจนเราเจอแต่สกาวมาสิ้นซ้ามาตวยขอนไหนน่ะတော့ไอ้เหล่าซีตะดิ้นล่ะมั้ยเสียไม่ออกบาผิดเสียไม่ออกเราบ่รู้ผีมะโหเออเนาะไอ้อะนี่น้าเลยโหโหลเลยน้าเลยไอ้เจ้าโหมจนเราสิ้นซ้าปีนี่ดาอาม้วยปีนี่ดาลุมาหัวผิดปีนี่ดาลุโบดั้นโบกฤษดาเนี่ยซะจนเราเมปีนี่ดาเนาะจนเร
ကျွန်တော်လိုက်မယ်လို့နော်ကဲဘာလို့ကျွန်တော်လိုက်မယ်ကျွန်တော်ကလပ်ဆင်းလိုက်မယ်နော်ဟုတ်ဘိုးချုပ်ကိုတရင်ကျွန်တော်ဆင်းလိုက်မယ်ဟုတ်ဘိုးချုပ်ကိုတရင်ပို့ပေးပါလို့ကျွန်တော်ကိုယ်တိုင်လိုက်တိုင်မယ်လို့ကျွန်တော်ကိုယ်တိုင်ကျွန်တော်ခင်ဗျားတို့ပြောပြတာအဲ့လောက်ထိနော်အဲ့လောက်ထိပဲလေမဟုတ်ဘူးနော်အဲ့ဒီအဘာကြီးလဲကျွန်တော်ရဲ့ live ကိုကြည့်တယ်နော်အဘာလို့နဲ့အတူတူကျွန်တော်တိုက်ပွဲဝင်မယ်လူရင်အတယောက်တိုးလဲတိုးတာပေါ့နော်စီရဲ့အကြောင်းချေတင်စီသားကျွန်တော်တို့နားလည်ပြီးသားပဲကျွန်တော်တို့ကစစ်သားမဖြစ်ခင်ငငယ်လေးကနော်ဟိုစစ်တင်နဲ့တက်တယ်စစ်တင်နဲ့တက်ပြီးမှနောက်စစ်သားဖြစ်တာနော်တိရပါဗျာအဲ့အဲ့လောက်ထိပြောပြီးသားဗျာဘာလို့အသေးတော့ဟလာတိုက်တဲ့ချိန်ကျရင်တော့ပြောမရဘူးကိုကိုယ်တိုင်လိုက်လိုက်သွားမှာပေါ့အဲ့တော့မစစ်သားတွေကိုဒီနှစ်ရက်အတွင်းကိုအားပေးနေတာတက်မလို့ဆိုတာဘယ်လိုရှိလဲဆိုတော့ပြောပြသုံးသက်ထုံနှုတ်ပြနေတာခင်ဗျားတို့အဲ့လောက်ဆိုသဘောပေါက်ခင်ဗျားတို့ဖြစ်ရှင်တဲ့ဆန္ဒဖြစ်လာလိမ့်မယ်ဖြစ်လာလိမ့်မယ်နော်အဲ့လောက်ဖြစ်လာဖြစ်လာဖြစ်မှာပါဖြစ်မှာဖြစ်မှာဘာလို့ဖြစ်မှာလဲဆိုတော့ဒီချိန်မှာဟိုကျွန်တော်တို့ဒီမျိုးချစ်တဲ့မျိုးချစ်တဲ့ပြည်ဟွာပေါ့နော်ပြည်သူတွေအနေနဲ့နည်းနည်းလေးသိခံပြီးတော့ပဲနေကြပါဘာလို့ဆိုတော့တချို့ကိစ္စတွေကပြောလို့မရတဲ့ဟာတွေရှိတယ်ဘာလို့ဆိုတော့အခုတော့ကျွန်တော်ပြောတယ်ကားရီသွားလို့ရတယ်မို့လားလေနေသွားလို့ရတယ်မို့လားပြက်မလားဒါရရဟွာလုပ်ပြီးတော့မှတချို့ဘလို့နီးနဲ့ပြန်ဆင်းနေရဆိုတာသူတို့ဘာတို့လူကြီးတွေပဲတည်တည်ပဲမနေ့ကပဲကိုဖုန်းလို့ပြောသွားတယ်နော်ဟိုပုံမူကြီး၅ယောက်ကိုတတ်မှတ်မှုတွေပြန်ပြီးတော့သူ့နေရာကြီးပြန်ပေးရဆိုတာဒါတွေကဒီပုံမူကြီးတွေကိုပေးလိုက်ပြီးဒီဒေသတွေကိုဒီဒေသတွေနဲ့ဒီနေရာတွေဒီတတ်မှတ်တွေကိုပေးလိုက်ပြီးဆိုတဲ့ကိုကဒီပုံမူကြီးတွေရဲ့လှုပ်ဆောင်ချက်ကိုဟိုယာရုတဆင့်ပေးဖို့အတွက်ကိုလှုပ်ဆောင်ချက်တွေလည်းကြည်ုံးမယ်ဒါပေမဲ့လို့ရေးဆိုင်ရည်လည်းရှိနေတယ်ဆိုတာကိုသိနေလို့မို့ဒီနေရာတွေကိုပေးတယ်ဆိုတာကိုသဘောပေါက်လို့ရှိရင်တော့ဒါဟိုသိပြီးတော့ဘာလို့ပြောစရာမလိုတော့ဘူးပေါ့နော်သဘောပေါက်တယ်ဆိုလို့ရှိရင်သိပြောစရာမလိုတော့ဘူးဒီဘုံမူကြီးတွေကိုတတ်မှတ်မှုနေရာပေးလိုက်ပြီဒါပေမဲ့ရာလက်ရှိရတော့ဘုံမူကြီးပဲဒါပေမဲ့ तू ကတတ်မှတ်မှုအနေနဲ့သူ့ကိုပေးလိုက်ပြီအဲ့မှာ तू က option ကြီးတွေပါမရှိတော့ဘူးမရှိတော့သူ့ရဲ့လုံဆောင်ချက်ကောင်းရင်ကောင်းသလိုရာဥတုပေးမှာပဲမကောင်းရင်မကောင်းသလို तू အဲ့ရဲ့အချင်းနဲ့ပြန်ပြီးတော့နောက်ဆုတ်ခရမှာပဲဒါပဲရှိတာပဲနော်အဲ့တော့ဘာလို့ဆိုရာဓုလိုချင်တဲ့ပုံမူကြီးတွေရှိတဲ့အတွက်ရာဓုပုံမူတက်မှတ်မှုရာဓုကိုသူတို့လိုချင်တဲ့အတွက်သူတို့အစိုးရတက်မှတ်လှုပ်သွားမှာဒါရဲသိဖို့လိုတယ်လှုပ်ပြပါလိမ့်မယ်လှုပ်ပြပါလိမ့်မယ်ခဏစောင့်နေကြပါအာသူပြဲကိုစုသူပြဲဆိုတာတော့သိရမလားကိုစုနေတော့ तू ကဝိုင်းဝိုင်းပြဲလှုပ်သလိုသူခုပြဲသွားပြီဆိုတဲ့ညာကိုကစုဖို့ပဲရှိတော့တာလေဒါလည်းပါကိုရရပြောမယ်သူတို့လည်းမသိလို့မေးရပါအဘီဒရူနေလေဟိုတိကျင်လို့မေးတာပေါ့နော်ကွန်မန့်လေးတွေရေးပြီးတော့မေးကြတယ်မေးပြီမဲ့ဒီကနေ့ဖြည့်ပေးတဲ့ဟာလေးတွေတခါကျတော့မြန်မာနိုင်ငံရေးရမှာမြန်မာနိုင်ငံအနေနဲ့ရေးရမှာရှိတဲ့အေဂျင့်စွာနေတိုင်းနဲ့ပြည်သူလူထုအားလုံးကျွန်တော်ဒီ live မှာတခါလေးပြောလိုက်မယ်အများတို့အတင်းရရင်တိတိကျကျရရင်ကျွန်တော်ပေးကျွန်တော်អော်ရဲကျွန်တော်ပြောပေးရတယ်နော်ခင်ဗျားတို့အဲ့လိုညာတို့ဗျာတရင်ပို့လာတော့မှကျွန်တော်ပြောပြတာပါเนาะကျွန်တော်ခင်ဗျားတို့အပေါ်မှာစိတ်လုံးဝမရှိဘူးဒါပေမဲ့အချင်းနေရက်တခုကိုကျွန်တော်သုံးသက်ပြတာကုစုဘုန်းကြီးကျွန်မဘုန်းနံပါတ်မပြောပါနဲ့ကျွန်တော်တရင်ပေးရလို့မပြောပါနဲ့เนาะဒါပေမဲ့ခင်ဗျားတို့တရင်ပေးတာကိုဝမ်းသာတယ်ခင်ဗျားတို့တော့အဲ့လောက်အကြောက်တရားရှိနေကျွန်တော်ရောမတည်တတ်တဲ့လူမျိုးလားအဲ့တော့ခင်ဗျားတို့ကယုံယုံကြည်ကြည်နဲ့ရဲရဲဝုန်းဝုန်းနဲ့ပေးအဲ့လောက်တရင်မပေးရင်တော့ခမားတို့မျိုးပြက်လဲခံခမားတို့နေရာကြီးပြက်သွားလဲခံလိုက်ခမားတို့ဟာဗျာတက်မတော်နဲ့ပူပေါင်းမှုတက်မတော်ကအမှန်တရားကိုလုံဆောင်နေတယ်ဒီ PDF နဲ့အကြမ်းဖက်သဘုံတောင်းချမ်းသူအားလုံးကတိုင်းပြည်ကိုဖျက်နေတယ်ဆိုတာကြီးကိုသိရတော့မှခမားတို့ကဖုန်းနဲ့ဆက်ပြီးပြက်ပြက် message ပဲပို့ပြီးပြင်ပြန်ဖျက်လိုက်လေဖုန်းဆက်ပြီးပြီဆိုတော့ကျွန်တော်ဟိုဟာကြီးကိုဖုန်းနံပါတ်ကြီးပြန်ဖျက်လိုက်တော့ပေါ့ဟုတ်လားပြက်ပြီးနေခမားတို့ဘသူပါလာလုံးမှာအဲ့လောက်တော့ပူပေါင်းပေါ့နော်အဲ့လောက်တော့မပူပေါင်းဘူးဆိုရင်ခမားတိုင်းပြည်ခမားတို့ဖြစ်ရင်ခမားတို့ခံရမှာမျိုးတွေစစ်တပ်ကစစ်တပ်လုံးလုံးမှာပဲလာပြစ်မှာသူကတော့နော်စစ်သားလည်းတည်မှာပဲခမားပြည်သူလူထုခမားတို့အသက်အိုးအိမ်စီးတိမ်နဲ့စားပွေစားတော့စုဆောင်တာစားပွေဟိုစိုက်ပျိုးစုဆောင်တာတဲ့အရာတွေအားလုံးလစ်သွားမှာဘာဖြစ်လို့လဲအဲ့တော့ခမားတို့ဘဒုတ်သွားတိုင်မှာတော့ဟမ်အဲဦးမေအောင်လည်းသွားတိုင်မှာဟမ်ကျွန်တော်ခေါင်းဆောင်တို့ဒီဟိုဒီကရင်ခေါင်းဆောင်တွေခွန်မော်တို့ဒီ PDF ခေါင်းဆောင်တွေသွားတိုင်ပါလားခင်ဗျားတို့ဘာမှတိုင်ခွင့်လည်းမရှိဘူးနောက်ဆုံးခင်ဗျားတို့စစ်ဘေးဆောင်ဖြစ်သွားမှာခင်ဗျားတို့အဲ့တော့တတိရှိရမှာ
ဘာလို့အဲ့လိုကြောက်လဲမပြောဘူးအဲ့တော့ဟိုလဲတာလို့ဤလိုဘာလို့ညာလို့ဖြစ်တယ်ပြောဒီနေ့ကျွန်တော်စားပါနဲ့ပတ်သက်တယ်လူကမေးလာတယ်ကျွန်တော်လိုက်ကိုသူဒီနေ့မှကြည်ရလားမသိဘူးအကိုရဲ့အဲ့ဒါအဲ့လိုဟုတ်လာတယ်ဟုတ်တယ်လို့ဒီမှာလေကျွန်တော်တို့ကဖတ်ပြပေးမယ်အဲ့တက်ဖတ်ပြပေးဦးမယ်အဲ့လိုမျိုးသတင်းပေးမှာလုံးလို့ရမှာခင်ဗျားတို့လည်းအဲ့ဒါမှာဟို ဟိုပေါ်တော့ခေါင်းခင်ဗျားတို့မဆုံးဆုံးသေးနဲ့မဆုံးဆုံးအတက်ကအစကွာခင်ဗျားတို့ရှာပွေးဟိုစိုက်ပျိုးပြီးတော့မှစုဆောင်ထားတဲ့ပစ္စည်းတွေနောက်တော့မြို့တွေခင်ဗျားတို့ကိုမြို့ကိုတန်ရုံးစဉ်ရှိခင်ဗျားတို့မလာပြီ NUG PDS ဆိုတာဒိုင်နိုဆောသာပြောက်တော့ NUG PDS တွေခင်ဗျားတို့အဲ့အရာကြီးလုံးမနေနဲ့ CRPA တွေခု KIA AA တွေနော်အဲ့ကောင်တွေကမြို့ပြတ်မှာခင်ဗျားတို့မြို့ပေါ်အမြဲလာထုံးမယ်တိုက်ပွဲပေါ်ဆောင်မယ် ခင်ဗျမြေသိမ်းလို့မရဘူးခင်ဗျတို့ပြီးခင်ဗျတို့ရဲ့စေဘေးဆောင်ဘွားတွေနဲ့လူလုံးသူလုံးမပေါ်အောင်ပဲဒီကောင်တွေကတိုင်းသားအဲ့ဒီလက်နက်ကင်တောင်းကျန်းသူတပုံတွေကဖြက်စီးမှာအဲ့ဒီ PDF တွေကဖြက်စီးမှာအဓိကသူတို့စားနေရဖို့သူတို့ဘွားလက်နက်ကင်ပြီးတော့မှခင်ဗျတို့ပြည်သူလူထုပေါ်မှာအကြမ်းဖက်ဖို့ပဲเนาะသူတို့စစ်ကခင်ဗျတက်မတော်စားလိုက်တာမဟုတ်ဘူးခင်ဗျတို့တလောက်တော့နားလေအဲ့ဒါလေးမှမပါဝင်မပူပေါင်းခြင်းဘူးခင်ဗျတို့တကယ်ပို့ခြင်းတယ်ဆိုလဲကိုယ့်ဘာကိုပို့ခြင်းတယ်ဆိုလဲပို့ ကိုယ့်ဘာကိုယ်တော့လိုက်မှဒီလိုမျက်နှာကြီးပြပြီးတတိရှိရှိတက်ပြောရတဲ့ကောင်ပေးအဲ့ဒရင်ကိုအဲ့လိုကိုယ့်ဘာဒရင်ဦးမှုရခင်ဗျားတို့မျိုးအတက်နိုင်ဆုံးကာကွယ်နိုင်နေရှင်းလားအဲ့ဒရင်ဦးမှုမရဘူးဆိုလို့ချင်းညီမအနေနဲ့အမြန်တော့ကာကွယ်နိုင်နေဗျာနောက်ဆုံးစစ်တီနောက်ဆုံးစစ်တီဗျာပစ္စည်းဆုံးဆုံးမယ်ဆိုရင်အတက်အနေကြီးကာကွယ်နိုင်မယ်ဗျာခေါ်ထုတ်မယ်ဗျာအဲ့လိုမျိ
ကျွန်တော်ဖုန်းနံပါတ်ဘယ်လောက်လဲကျွန်တော်ဖုန်းနံပါတ်ဘယ်လဲတဲ့ဘယ်သူကိုမှမပြထားပါနဲ့တဲ့နော်မဟုတ်တာသူ့အတန်းနေကျွန်တော်နားလေတဲ့ ကျွန်တော်ဒီသူများတို့ကရောက်မလို့ဘူးကျွန်တော်ယုံကြည်ခြင်းနဲ့ပေးလိုက်ရင်ကျွန်တော်ပြောပြီးမှာဟုတ်လားအဲဖုန်းနံပါတ်ဘယ်လောက်ကဲသူတော်မှအဲ့လောက်ဖြစ်နေပြီဆိုရင်ဒါသူကတာဝန်ကြီးတယ်လို့ပြောရမယ်သူဖုန်းနံပါတ်ကျွန်တော်ဘယ်လိုလို့ပြောမှာတော့အဲ့ဒါကိုခင်ဗျားတို့သိတာလေးတွေရှင်းပြောအဲ့ဒါမှကျွန်တော်ပြောပြီးလို့ရမှာဒီလိုအော်ပြီးရင်သိပြီးအထက်က เนาะကျွန်တော်လဲအောက်ကတောင်းတောင်းမပို့တော့ဘူးဘာလို့ကျွန်တော်စိတ်ရှုပ်လို့เนาะကျွန်တော်မှအလုပ်တလုပ်ပို့တယ်အောက်ကနေပို့ရင်ဟုတ်လားမဟုတ်လားမသိဘူးအဲ့ဒါလိုက်ပုံမှာပဲအော်ပေးမှာအဲ့ဒါမှတည်ခြင်းနဲ့တည်မတည်ခြင်းနဲ့ထူးခြင်းနဲ့တို့မထူးခြင်းနဲ့နေပြဟုတ်လားကျွန်တော်လဲအဲ့ဒီကျွန်တော်မိုးမိတ်မာနေရာလဲမဟုတ်ဘူးမိုးမိတ်မြို့ကသတင်းကိုရရင်မိုးမိတ်မြို့လေးမပြက်စီးအောင်မိုး
有嘛地价卢素有没有地卢卢卢的地价就能标你啊地价喔哎呀我跟你说我没有啊卢啊没标物喔我没有啊卢啊标啊没对那样的啊都没有被照的压西啊卢啊标啊喔哎我照的对那个不喏 PDA 过来照啊这样一来照啊 DNA 来照啊他们哎提供那些路也过来没在乎啊标我们那路来没有啊啊路路的西的喏这种表演的嘛陪着啊路把路把妈妈包或者说你比如说我们一起啊这多啊的路啊那的啊对的人喏啊那嘛楼群来路哎你比如说嘛来看那干路哎那嘛 PDA 的看那地路上来的喏路外的那那东那老的啊表给 BB 喏一路呗那路南路啊一路表演的了奥冠看那路啊的陪着我们那边啊那路沙发的西的啊那路巴的西的这种不如嘛说话了没不喏不是巴的路表演嘛，对啦，马路沙嘛，啊，我大家的，哎，水母老生我们表呢，马路保姆叫的让不是马路去表了啦嘛啦，老街嘛，哎，那所以可能没用完了不，用完了的，就比如路路大马路切的路里呢，阿路呢不帮我嘛，可马路阿路呢嘛不帮我进步，然后到最后来的就不做了不，十块表嘛，你都不帮了，就那不帮了，都十块表，啊，你讲，啊，公表嘛，就这样，啊，阿那个可马路。过一大里我们送了奶我过夜过九十八我们送了奶我喏
ไอ้เราขนาดเราไม่รู้เนาะไต่มีบอกว่าอาณาดีกูโอ้ไต่มีอะขนาดเราเชื่อรู้บ่เปล่าสายยาดาสูสายยาดายาดูเนาะสายยาดามามายาดูเส้นสายยาดาสูเนี่ยขนาดกูโอ้จันทร์รู้ท้องไอ้กิการลมอยู่แบบตรงนี้เอาว่าละลงงานเส้นสีไว้ลงงานเส้นเนี่ยเจ้าว่าละโมหูละจันทร์รู้เปล่าละมานี่ละเจ้าว่าละเอ้ยไอ้เช่นมาขนาดบ้านยาสูบิดออกมาโมโนจันทร์รู้เปล่าละกะชิ้นชิ้นนี่เนี่ยไม่ได้เปล่าละโมหู ดีลูอัดด้วยมาไล่ซานี่เลยพี่ดีดีกูโกจูอัดด่ากูสีว่ากูเนาะอ๋อมาสู้ลงในเมนเนี่ยลูซานี่เดลูดีสีเดสุราอุปโยระไอ้หมามาขมิอารุก็อันนาซินเสะเนาะอันนาซินเสะจันโอนเมนเดียวเราไม่รู้แต่มาเราสู้แต่มาเราลูจันโอปโยระอุซาดาสุซาดาลูจันโอปโยระเนาะไอ้เรื่องหมามาขมิอารุมันลงในหมามาไม่พิบุขมิอารุลงในเนาะจันโอจี้ยามาไม่รู้เลยแต่เมื่อไอ้ลูดีมาสีวุลาส่วนเองแต่ในงานเราพี่เว พี่เกล่ะกูมันเนี่ยยี่เกล่ะมาชิวุสุราพี่ไหนล่ะฮะพี่ไหนล่ะลูกพี่ไหนมาหรอเอาล่ะไอ้เราจะรู้แต่ยังไม่อยากอุดเรื่องมันลงจงแต่ยังเบาใจทั่วลาลาเว้ยจะนอนรู้ว่าใจเว้ยไม่พี่จริงจริงที่เกี่ยงเรื่อยๆตัวเนี่ยตัวนี้กูเนี่ยกูเนี่ยกูปีดองรู้แล้วมาอีเปียนเว้ยไม่รู้เกี่ยงตัวเลยมาไม่รู้ว่าอีบาลูลูเนาะไอ้จะใครเนี่ยไม่รู้ว่ามันเป็นผู้เวทเด็ดมือสีว่าเวทเด็ด ที่ได้มีอะไรดูรู้เลยที่รู้สิบเปียบวันนี้เนี่ยยารีถ้าเรามาลงงานอะไรเนาะไม่รู้เนื้อจริงตรงนี้ไม่รู้ว่าเพิ่มไม่ช่วงนี้เนี่ยรีเวทห้องนี้เนาะงั้นเราบ้ามาไม่เพียบเอ้ยไอ้เราไม่รู้จะเอาเสด็จเสด็จยังอะไรโอ้อะไรเนี่ยบ้ามาไม่ดีเนาะเชื่อไม่ได้มาล่าสุดเรามาหัวมาไหวนะเนาะไอ้เราไม่ดีตีเอาลูกเชนเนี่ยจะเป็นยี่เปียบไปละไม่ตีเราขยันละบ่ตีดีเนี่ยขยันเนี่ยขยันเลยเอาละไอ้เราบ้าไปเลยได้มีเนี่ยนาเลย ก็ไปดูดูดูเรื่องนั้นอะไรขมารู้ว่าเรากูจะสิว่ากูจะกูจะอัดสิว่าไอ้ชาวบ้านไปไหมไปดูดูดูเลยแต่โอ้ยสิ่งนี้มีอะไรเปลี่ยนสิ่งตัวอะไรเนาะเช่นเนี่ยสิมาเราเช่นเช่นเลยไม่ได้ยาละมันจะอยู่ท่ามาเนาะได้มาไปดูว่าเราเนาะเลยเนี่ยเลยลาบีไปมาไปตัวเราทำไมไปได้เลยจีนทั่วโลกเลยไอ้ยักษ์สิ่งนี้เนี่ยมีไปขมารู้จะว่าอะไรไปไม่เปลี่ยนไอ้เราขมารู้จะว่าอะไรมาสิ่งเดียวเป็นรูปเปล่าเนาะบ่บ่ยาวๆพี่ยองเปลี่
yau dah le. Jom ayah, mai ayah mana menyuruh dia ulah ayah mau makan tu. Time ubi ada kah lah, tu senseng bo. Jom mah bo, cakap. Ajar ini ni ni lo, yang tu letak nua lah bo, kudu jual lagi si. Alah, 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 ni ni ojo video kagoh ni ni, ni dia hari si dua le. Alah, jono lo, ni ni ojo lo time ojo lo di lo mau, ko hari nyong kan, cai ni kong kan, ko dah tu milih ni mana, pas video mana ni ame, cai ni kena. Di nainga lo time video ku pilih halai dah. Tadi ku le kongun jauh dah pion ni siapa ku, alu ni dah di pion ni dah. Jojen, nah, oh, alu, kemarin lu ama beli, kemarin lu cawat dah jono di je, no, cawat dah beli ama beli, ama hua, yang dua wenlo lo lain ni pi, ama tua, muri nah, muri pi, no, jono pion kita kemarin lu terisi, no, ay mukuk, mukuk terisi, oh, ku kongun pion bang.